အားလုံးပဲမင်္ဂလာပါ Unitech Review Channel ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်အခုနနာကဒီနေ့မှာဆိုလို့ရှိရင်တော့ Vivo ရဲ့ entry level midrange phone တစ်လုံးကို unboxing နဲ့ first impression လုပ်ပေးသွားမှာဖြစ်ပါတယ်အဲ့တော့အခုနောက်လက်ထဲမှာရောက်နေတဲ့ Vivo ရဲ့ H series S1 Prime ဖြစ်ပါတယ်အခုဒီ S1 Prime မတိုင်ခင်တော့ဆိုလို့ရှိရင်တော့S1 Pro ဆိုပြီးတော့ Vivo ကနေပြီးတော့ S series midrange level phone တစ်လုံးကိုနနာ review လုပ်ပေးခဲ့သေးတယ်အဲ့တော့အရင်ကreview လုပ်ပေးခဲ့တဲ့ S1 Pro နဲ့အခုဒီ S1 Prime Pro နဲ့ Prime ကြားမှာရှိတဲ့ first impression ကဘာတွေများတိတိတတ်တာကွာခြားချက်ရှိနေလဲဆိုတာကိုဗီဒီယိုကနေပြီးတော့ပြပြပေးသွားမှာဖြစ်ပါတယ် review လေးမစားမီမှာထုံးစံတိုင်းပဲ smartphone computer ပါဝင်တခြား product review တွေရောနည်းပညာနဲ့ပတ်သက်တဲ့ technical review တွေကိုအမြဲ update ကြည့်ရှုရဖို့အတွက်နင်တို့ရဲ့ Unitech Review ရဲ့ Facebook page နဲ့ YouTube channel ကို like and subscribe လုပ်ဖို့ပြောချင်ပါတယ်ကြည့်ဒါဆိုလို့ရှင်တော့စလိုက်ကြရအောင်ဘုခုမှာရေးထားတဲ့အတိုင်းပဲဒီဖုန်းက RAM 8GB ROM 128GB version နောက်မှာရေးထားတာက48 megapixel AI quad camera industry fingerprint scanning 2500 mAh battery နဲ့ original diamond shape design ဆိုပြီးတော့ရေးထားတယ်ဘယ်လိုမျိုးရှိမလဲတော့မသိဘူးပါကလေးတစ်ချက်လောက်ဖောက်ကြည့်ရအောင်နော်ဒီဖုန်းကို first impression အနေနဲ့ပြောမယ်ဆိုလို့ရှိရင် design ဘိုင်းကအရင်ကထွက်ခဲ့တဲ့ Vivo S1 Pro နဲ့ချွတ်စွတ်တူတယ်နောက်ဘက် diamond shape quad camera ဆက်တက်ကအစတပုံစံနဲ့ပဲ S1 Prime ဆိုပြီးတော့တည်တာစီတဲ့အချက်ကတော့ S1 Pro ရောကလိုမျိုးအခုဒီ back cover ပေါ်မှာဒီ camera ရဲ့ music ဆိုပြီးတော့မပါတော့ဘူးသူက Vivo logo တစ်လုံးနဲ့လုံးဝအရှင်းပဲပြီးတော့ဖုန်းကိုသူက lightweight ဖြစ်အောင်လို့ဒီ back cover ကိုက frame ကိုက bit material ကို plastic ကိုသုံးထားရဲဆိုပြီးမဲ့သူ့ရဲ့လေးချိန်က190 gram ဆိုတဲ့အခါကျတော့ lightweight ဖြစ်တဲ့မပါဘူးဒါပေမဲ့အခုဒီလက်နဲ့တိုင်ရတဲ့အနေထားကတော့လက်နဲ့အဝင်ခွင်ကြပဲမစိုးဘူးလို့တော့ပြောလို့ရတယ်တခုရှိတာကအခုမြင်ရတဲ့အတိုင်း fingerprint magnet ဖြစ်တာမျိုးတော့ရှိတယ်ကာဘာတက်သုံးမယ်ဆိုလို့ရှိရင်တော့ okay ပဲအယောင်နေနဲ့ကတော့အခုနားလက်ထဲမှာရှိရဲ့ S1 Pro နဲ့မတူတဲ့ Nebula Blue နဲ့ Jade Black ဆိုပြီးတော့နှစ်မျိုးရှိတယ်ဖုန်းရဲ့အောက်ဘက်မှာတော့ primary microphone USB type C port နဲ့ speaker အပေါ်ဘက်မှာကတော့ audio jack နဲ့ secondary microphone ကိုထည့်ပေးထားတယ်ဖုန်းရဲ့ဘက်ဘက်မှာကတော့ hybrid sense lock ညဘက်မှာဆိုလို့ရှိရင်တော့ volume rocker နဲ့ power button ကိုတွေ့ရမှာဖြစ်ပါတယ် power button ကအခုမြင်ရတဲ့အတိုင်းပဲအရင် S1 Pro ရောကလိုမျိုး red accent မပါတော့ဘူး frame နဲ့တသားလေးဖြစ်အောင်လုပ်ပေးထားတယ်ကဲအဲ့ဆိုလို့ရှိရင်တော့ power on ကြည့်လိုက်ရအောင်အခုတွေ့ရတာကတော့ Android 9 based Fantash UI 9.2 ပဲဖြစ်ပါတယ် Vivo ကိုအရင်ကသုံးမှုတဲ့သူတွေကတော့ Fantash UI ကြောင့်နဲ့ပတ်သက်ပြီးတော့ထွေထူးပြောစရာလိုမယ်လို့တော့မထင်ဘူး User interface ကတော်တော်လေးကို user friendly ဖြစ်တဲ့အထက်မှာပါတယ်ဒီဖုန်းမှာ display ကိုတော့ S1 Pro ရောကလိုပဲ 6.3 inches 1080p AMOLED display ကိုသုံးမိထားတယ် AMOLED display ဖြစ်တဲ့အတွက် brightness ရော color accuracy ဘိုင်းရောအထွေထူးပြောစရာမလိုဘူး AOD လည်းအဆင်ပြေတယ် security ဘိုင်းအတွက် Inner display optical fingerprint scanner လည်းပါသေးတယ်ဒါပေမဲ့တခုရှိတာကဒီ display ချင်းနဲ့ bezel ဘိုင်းကတော့နည်းနည်းထူနေတယ်လို့ခံစားရတယ်ပြီးတော့ display design ဘိုင်းမှာ2019တုန်းက trending ဖြစ်ခဲ့တဲ့ mini draw notch display ကိုပဲသုံးပေးထားတယ်အဲ့ဒီ mini draw notch ထဲမှာအခုဒီမှာမြင်ရတဲ့အတိုင်းပဲ60 megapixel selfie camera တစ်လုံးကိုထည့်ပေးထားတယ် primary camera အနေနဲ့ကတော့ main camera ကို48 megapixel f1.8 camera တစ်လုံး8 megapixel f2.2 ultra wide camera micro နဲ့ depth sensing အတွက်2 megapixel camera တစ်လုံးစီကိုအခုမြင်ရတဲ့အတိုင်း diamond shape quad camera စတဲ့ထဲမှာထည့်ပေးထားတယ် primary camera space တွေကလည်း S1 Pro မှာသုံးခဲ့တဲ့အတိုင်းပဲဒါပေမဲ့မတူတာတစ်ခုကကြတော့ S1 Pro မှာတော့ဒီ selfie camera ကို32 megapixel camera ကိုသုံးခဲ့တယ်ဒါပေမဲ့အခုဒီ S1 Prime မှာကတော့60 megapixel camera ကိုပဲသုံးမိထားတယ် camera application ဖွင့်ပြီးတစ်ချက်လောက်ဆန်းကြည့်ရအောင်နော်camera UI ကလည်းတော်တော်လေးစုံစုံလင်းလင်းရှိတယ်။ camera ကတော့ normal mode မှာအခုမြင်ရတဲ့အတိုင်းပဲ pixel binning လောက်ထားတဲ့ 3 megapixel image တွေကိုထုတ်ပေးမှာဖြစ်ပါတယ်။ camera တစ်လုံးချင်းစီနဲ့ပတ်သက်ပြီးတော့ image quality ဘယ်လိုတွေထားရှိလဲဆိုတာကိုနောက်လာမဲ့ full review မှာဆန်းပြပေးသွားမယ်နော်။အဲ့တော့ full review လေးကိုလည်းစောင့်ပြီးအားပေးပါအောင်။ဒီဖုန်းမှာ performance ဘိုင်းအတွက် SoC ကတော့ Snapdragon 665 SoC နဲ့ RAM က 8GB storage ဘိုင်းအတွက် ROM 128GB UFS 2.1 ကိုသုံးမိထားတယ်။ SoC ဘိုင်းမှာဆိုလို့ရှိရင်သူကတန်
man entry level SoC ပဲဒါပေမဲ့ RAM က 8K တောင်ဆိုတဲ့ခါကျတော့ multitasking ဘိုင်းအတွက်ကောင်းကောင်းကြီးလုံလောက်ရှိရလို့ပြောလို့ရတယ် performance တွေနေကတော့အခုလက်ရှိနာသုံးကြည့်ရတဲ့လောက်ကတော့အဆင်ပြေရဒါပေမဲ့ SoC ကတခြား gaming performance လိုမျိုးပေါ့နော်တခြား performance တွေမှာရောဘယ်လောက်ထိတောင်မှချိန်နဲ့ဆရာကောင်းအောင်လုပ်ပေးနိုင်လဲဆိုတာကတော့ဆက်သက်ပြီးပါပြီဆိုလို့ရှိရင်တော့ full review မှာပြပြပေးသွားမှာပါ battery ဘိုင်းကတော့ဘူးခုမှာပြထားတဲ့အတိုင်း 4500 mAh battery ကိုသုံးပေးထားတယ်အခုခေတ်မှာ Android phone လုံးရဲ့ battery capacity က4000ကျော်လောက်မှမရှိဘူးဆိုလို့ရှိရင်တော့နည်းလို့နယ်လို့တော့ပြောလို့ရတယ်ဒါပေမဲ့အခုဒီဖုန်းမှာကတော့4500 mAh battery ကိုသုံးပေးထားဖြစ်တဲ့အတွက်ကြောင့်မလို့အနေတော်ပဲလို့ပြောရမယ်S1 Pro မှာတော့ကလည်း4500 mAh battery ကိုသုံးထားဖြစ်တဲ့အတွက်ကြောင့်မို့လို့ S1 Pro လိုပဲအားခံမယ်လို့ထင်ပါတယ်။ Charging အတွက်ကလည်း 8W fast charging ဆိုတဲ့ခါကျတော့4500 mAh battery ကို0 to 100% အထိကိုအားသွင်းမယ်ဆိုလို့ရှိရင်တော့တနာရီခွဲလောက်ထိကတော့အားသွင်းရနိုင်တယ်။ဆိုတော့တကယ်လက်တွေ့မှာဘယ်လိုရှိလဲဆိုတာကတော့ full review ကြလို့ရှိရင်တော့ကြည့်လိုက်ပါ။ဒီဖုန်းကို first impression အနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ unboxing လုံးနေနဲ့ကို unboxing လုံးနေရဲ့ဒီဖုန်းက Vivo S1 Pro လား Prime လားတောင်မှတိတ်ပြီးတော့မတဲကွဲသူတောင်မှခံစားရတယ်အခုလက်ရှိဒီဖုန်းကကြတော့ Vivo S1 Pro နဲ့ကွဲထွက်ပြီးတော့တတိတခြားဖြစ်နေတဲ့အချက်မျိုးရယ်လို့တော့မတွေ့ရသေးဘူး review မှာဆိုလို့ရှိရင်တော့ဘာတွေများထူးခြားတာရှိမလဲဆိုတာကတော့တစ်ချက်လောက်စောင့်ပြီးတော့ကြည့်ရအောင်เนาะအဲ့တော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်နောက်ထပ်ဗီဒီယိုလေးကြားလို့ရှိရင်တော့ပြန်ပြီးတော့တွေ့ကြရအောင်เนาะအားလုံးတတား